Hi အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Big Boss Creation Channel နဲ့ကြိုဆိုလိုက်ပါတယ်ခင်ဗျာကျွန်တော်ခုညနေပိုင်းမှာတော့ကြည့်ရမှာကတော့ဒီပြီးမှာရှိတဲ့စံတွေကိုဘယ်လိုဝယ်ရလဲဆိုတဲ့ video file တွေရဲ့ညီမပြည့်အချိန်လေးတွေပေါ့နော်ဒါရဲ့ကိုစီရဲ့ video file ရဲ့နောက်ဆုံးမှာတော့ကျွန်တော်တို့ Sobro Tony ပေါ့နော်ကရင်ပြည်နယ်အကြောင်းကိုကျွန်တော်တို့သိရမှာဖြစ်ပါတယ်နော်ရေဆုံးကျွန်တော်တို့ညီမပြည့်ရဲ့ဒီစံတွေကိုပြည်သူတွေဘယ်လိုမျိုးခက်ခက်ခဲခဲဝယ်ယူနေရလဲဆိုတဲ့အချိန်တွေတစ်ချက်သွားကြည့်လောက်နော်ERE တိုင်းပသိမ်မြို့နယ်မှာစံနဲ့စီဝဲယူရမှာဒေသခံများအနေနဲ့မှတ်ပုံတင်တဲ့လက်ဖွဲ့ရဘေးကဝဲယူနေရတယ်။ဒေသခံတွေထံကသိရပါဗျ။စစ်ကောင်စီတပ်ကစံနဲ့စီဈေးထိန်းချုပ်ဖို့အတွက်မှတ်ပုံတင်တဲ့လက်ဖွဲ့ဘေးမှရောင်းချဖို့စီကံသတ်မှတ်ပြီးနောက်ပိုင်းဂျုံမတတိယဘက်ကစတင်ကအခုလိုမျိုးစံနဲ့စီဝဲယူဖို့အတွက်မှတ်ပုံတင်တဲ့လက်ဖွဲ့တွေကိုဈေးဆိုင်များမှတောင်းခံလာကြောင်းဒေသခံတွေကပြောပါဗျ။ပုံစံဆိုင်ကြီးကြီးတွေပြောရရင်ဖောက်တဲ့ဆိုင်တွေမှာပါတောင်းလာတာအကြီးကကတော့ဈေးကတထောင်လောက်ကျသွားပြီမဲမပုံတင်မရှိတာတို့မပါလာလို့ဆိုရင်ဝယ်မရတော့ဘူးပေါ့လို့ပသိမ်မြို့ကအမျိုးသမီးတူက ARE time ကိုပြောပါတယ်ကျွန်တော်စာဝေါ်တာမပုံတင်နေလက်ဝေးရတယ်ကမပုံတင်နဲ့လက်ဝေးပေးမှရောင်းခွင့်ပြုပြီးနောက်ပိုင်းပေါ်စန်းစံတပီကို9000ကျက်နဲ့မကြောက်စံတပီကို3000ကျက်ထိပေးဝယ်နေရတယ်လို့၎င်းကဆက်ပြောပါတယ်အရင်ကပေါ်စံတပီကို9000ကျက်နဲ့ငကြောင်းစံတပီကို9000ကျက်ပေးပါကလူသလောက်ဝယ်ယူရရှိပေမယ်အခုခါမတ်ပုံတင်ရှိပြီးပြနိုင်မှသာစံဝယ်လို့ရတော့မယ်လို့ဒေသခံတွေထံကသိရပါဗျ။စစ်ကောင်စီလက်ထက်မှာကုန်စည်နှုတ်များဆားဆရာရာမြင့်တက်လာပြီးနောက်ပိုင်းအခြေခံလူဒန်းစားများအတွက်နေ့စဉ်ဝင်ဝင်နဲ့ထွက်ငွေညီမျှမှုမရှိတော့တဲ့အတွက်မိသားစုအများစုမှာစံကျန်းစားရတဲ့အထိရှိလာတယ်လို့ဒေသခံတွေကပြောပါဗျ။ERE တိုင်းပသိမ်မြို့နယ်လေဆောင်ပန်းချီမှာဇွန်လ29ရက်နေ့ကလူငယ်3ဦးရေနစ်သေဆုံးခဲ့တယ်လို့ဒေသခံတွေထံကသိရပါဗျ။ ERE တိုင်းဟင်းသရမြို့နယ်နဲ့ဇလွန်မြို့နယ်တွေမှာဇူလိုင်လတွင်မြင်းရည်ကြီးနိုင်တယ်လို့ကြိုတင်တီးပေးမှုတွေထွက်ပေါ်လာအောင်ဒေသခံတွေစိုးရိမ်နေတယ်လို့သိရပါဗျ။ရေကြီးလာမှာထက်အထက်ပိုင်းကဆင်းလာတဲ့ရေတွေကြောင့်ရေကတာတွေကျူးမှာပဲကြောက်နေရတာ။တန်ကျိုးရင်အကုန်ဒုက္ခရောက်ရောလို့ဟင်းသာမြို့ကတူက ERE time ကိုပြောပါတယ်ပြီးခဲ့တဲ့2023ခုနှစ်က ERE မြို့ရေတိုက်စားမှုကြောင့်ရေကတာတစ်ခုကျူပေါက်ခဲ့ပြီးဟင်းသာမြို့နယ်ရှိအင်းပြက်ကြီးရွာအုပ်စုဟောင်စိတ်ကြီးရွာမှာအင်းကြီး150နီးပါးရေနစ်မြုပ်ခဲ့တဲ့အပြင်ကျန်းနေအိမ်တွေမှာလည်းရေလွတ်ရသူရွှေပြောင်းနေထိုင်ကြရတာကြောင့်အခုနှစ်မှာလည်း ERE မြို့ရေမြင့်တက်ပြီးရေကြီးရေလျှံမှုဖြစ်မှာကိုဒေသခံတွေစိုးရိမ်နေကြတာဖြစ်ပါတယ်ERE မြေကအခုဆိုရင်မြမပြည်ကလယ်ပိုင်းကိုရောက်လာပြီးစိုးရင်ရေအမှတ်ကိုရောက်လာပြီးဆိုတော့ကျိုးတင်ကောက်ွယ်တဲ့အနေနဲ့ရေဖေးနဲ့ပတ်သက်ပြီးစောင်းရံရှောင်းရံတွေကိုလက်ကမ်းစာဆောင်ဝေတာနဲ့တရုတ်ပြနေချိန်ကန်းတွေကျိုးတင်ပြင်ဆင်ထားပါတယ်လို့ ERE Time ဘေးအန္တရာယ်ဆိုင်ရာစီမံခန့်ခွဲရေးဦးစီးဌာနမှဝန်ထမ်းတူက ERE Times ကိုပြောပါတယ်ကဲဒါတော့เนาะကြည်ကြည်မှုသတင်းတွေဖြစ်ပါเนาะဒါတော့မြမပြည်ရဲ့သတင်းအစုံပဲဖြစ်ပါเนาะဟုတ်ပြီကျွန်တော်နောက်ထပ်ပါเนาะကိုစီပါတွေပြောထားတဲ့တစ်ချက်လောက်ကြည့်လာเนาะဒေသတွေလက်တံပြောင်းဘာဖြစ်လို့လဲမန္တလေးကကျွန်တော်တို့တပင်ပညာတွေထွက်များတော့တို့ဆိုင်းဝိုင်းတီးတဲ့နေရာပတ်ဝိုင်းတို့ထောက်လုံးပတ်တို့တီးတဲ့လက်တံပြောင်းအခုတည်းမန္တလေး PDF လက်တံပြောင်းလားမပြောင်းလားတော့မသိဘူးเนาะတက်စကန်ပေါင်း25ခုကိုမန္တလေး PDF ကတိတ်ပိုက်လိုက်ပြီတဲ့เนาะကိုယ်ယူပါတယ်เนาะတကယ်ပါဗျာတုံပလောင်တုံပလောင်ဖြစ်နေတယ်เนาะဟိုလက်တံပြောင်းချက်ကเนาะအဲ့တော့တစကန်းနေရာဘယ်ဟာတွေလဲဆိုတာဘောမတွေကမယုံကြင်ပါသလိုနော်စကန်းနာမည်နဲ့တကွာပေါ်ပြပေးမယ်ခစ်တစ်မီဒီယာမှာလည်းအဲ့ဒီသတင်းတက်လာပါပြီကုန်ခဲ့နှစ်နာရီလောက်ကခစ်တစ်မီဒီယာမှာတင်ထားပြီနော်မတရာမြို့နယ်အတွင်းရှိအကြမ်းဖက်စစ်တပ်စကန်းများကိုထိုးစစ်ဆင်တိုက်ခိုက်တိမ်းခိုက်လက်ရှိပြီးလက်ရှိအချိန်တွင်စကန်းနာတက်စကန်းကြောက်မန္တတက်စကန်းစဘာကြီးတောင်တက်စကန်းကြောက်ကျန်းတောင်တက်စကန်းငွေပထိုးတက်စကန်းရှင်မတောင်တက်စကန်းနဂါးပတ်တက်စကန်းနွားကြံကုန်းတက်စကန်းဝန်တင်ကုန်းတက်စကန်းလက်တန်းတောင်တက်စကန်းခြေတော်ရာတက်စကန်းကိုရင်လေးတောင်တက်စကန်းညီဝါတက်စကန်းဆယ်တော်လမ်းခွဲရှိတက်စကန်းရေနက်တာတိုးကဲရေနက်တာရေစကန်းနဲ့ပတ်လည်အင်းတက်စကန်းတို့အပါဝင်ရန်သူတက်စကန်းစုစုပေါင်း25ခုကိုမန္တလေးပြည်သူ့ကာကွယ်တပ်ဖွဲ့ကနော်အပြီးပတ်တိမ့်ပတ်ရရှိထားကြောင်းကြည့်ရပါတယ်တဲ့အဆိုပါစစ်စင်ရေးအတွင်းအကြမ်းဖက်စစ်တပ်ထံမှ120မမစိန်ကြောင်းတက်လက်အပါဝင်လက်နက်ခဲယမ်းမြောက်များစွာရရှိပါတယ်ပုံထဲမှာမြင်တဲ့အတိုင်းပဲတစ်ခုစီတော့မပြတော့ဘူးเนาะအဲ့တော့
မန္တလေးသားတွေဆိုတော့လက်တံပြောင်နေပြဘောက်ဆိုတော့6လုံးပတ်လို့တော့စိုင်းဝိုင်းတော့တီးလာတာကြီးဝိုင်းဆိုတော့ဒီလိုပဲမောင်းဝိုင်းဆိုတော့ဒီလိုပဲသူတို့တီးလာတော့လက်တံပြောင်နေနော်အခုဒီလက်ကျွန်တော်တို့ရဲ့ PSC network ကတလ200ထည့်ထားတဲ့ PSC network ကရတဲ့80ရာခိုင်နှုန်းကြီးရင်းကိုပို့တဲ့ထဲမှာလဲမန္တလေးအတွက်ကျွန်တော်တို့ပါခဲ့တာပါရိုးနဲ့တပြအရန်အားရှိတာဘာဖြစ်ဆိုကျွန်တော်ကလေပိုတခါလေဟိုမှတ်မိကြသေးတယ်လို့ကျွန်တော်အမြဲပြောပါတယ်စဘာခင်းဘေးမှာခွေးတွေအပုံလိုက်ပြီးတော့မตาလောင်းတွေထက်နေတာလေအဲ့ဒါကိုဗီဒီယိုရိုက်တဲ့အဲကောင်လေးကဟွာဖုံဖုံဝါတဝဆိုပြီးတော့လိုက်ရိုက်ထားတာအဲ့ဒီလမှာပဲအဲ့ဒီအဖွဲကိုကျွန်တော်တို့ Union Brother အဖွဲကခွေးစာနှစ်ခန်းတီတော့ကိုချပေးလိုက်တာနော်အဲ့ဒီဗီဒီယိုဖိုင်တက်လိုက်ကျွန်တော်အရန်အရာရှိတယ်ဒါကြောင့်မလို့တော်လိုင်းမှာကျွန်တော်ထောက်ဖို့နေရနေတယ်ပြည်သူတွေလှူလိုက်တဲ့ငွေပြန်ချပေးတဲ့နေရာမှာတော်တော်ပင်ပန်းတယ်ဘာကြောင့်ပင်ပန်းလဲအဲ့လိုမျိုးစီစစ်ပြီးချုပ်တွေအတူရောင်နေပါအောင်မဆိုးတယ်ဒါပေမဲ့ကိုချပေးလိုက်တဲ့ငွေဒီတကယ်အလုံးလောက်တဲ့အဖွဲ့စီအဲ့လိုမျိုးရောက်ဝိုင်းအရန်ဖီးရှိတာနော်ဘာဖြစ်လို့လဲဟိုကျွန်တော်ငငယ်တော့ငှက်ကိုလောက်လေးွားနဲ့ပြစ်လိုက်လို့ထိဝိုင်းရင်လက်ထဲမှာစီးကလေးနေွားသလိုပဲအဲ့ဒီ feeling ကိုရတာနော်အခုလဲမန္တလေး PD ရဲ့အရန်ပဲလေးစားပါတယ်ကျေးဇူးရတင်ပါတယ်ကျွန်တော်တို့ရဲ့တူရဲကောင်းတွေဘေးကင်းပါစေနော်တနိုင်ငံလုံးငြိမ်ငြိမ်ဆိုင်ဆိုင်စွန်နေတာရခိုင်ဘက်မှာလည်းမနာရန်စွန်နေတယ်ကျွန်တော်ရှမ်းပြည်ဘက်မှာလည်းမနာရန်စွန်နေပါတယ်စကိုင်းမှာလည်းမနာရန်ပဲတနင်းမာနိုင်ပါလည်းမလာရန်ပဲနော်အဓိကကတော့ဗါလေကျွန်တော်တို့ဒီတော်လှန်ရေးခက်မြန်မြန်အမြင့်ပြတ်ဖို့လိုပါတယ်ဒုဘက်ကိုဘက်ဟာမျိုးနဲ့တာကျွန်တော်တို့ကအခုလိုမျိုးဖြစ်ရင်နိုင်တဲ့အနေပျော်တာပေါ့နော်ဒါပေမဲ့လို့တကယ်ကျွန်တော်တို့ဖြစ်ချင်တဲ့အမှန်တရားဒီစနစ်တစ်ခုကိုပြောင်းပြီးစနစ်တစ်ခုပြန်အမြင့်တွယ်ဖို့အတွက်လိုချင်တာစစ်သားတွေအားလုံးတေဖို့အတွက်ကျွန်တော်တို့ဖြစ်စေချင်တာမဟုတ်ပါဘူးတချို့တွေစကားနဲ့ဆိုမတိုက်ကြတဲ့ဦးအလံပြူထောင်ပြီးတော့အလံပြူလေးနဲ့ထွက်လာတယ်ဒါမျိုးတွေဆိုကျွန်တော်တို့ပိုဝမ်းတာပါတယ်ဘာဖြစ်လို့လဲတိုက်ပွဲတစ်ခုမတိုက်ဘဲနဲ့ကျွန်တော်တို့တစ်ဖက်ကနေအမှန်တရားတွေအဲ့လိုအလင်းဝင်လာလိုက်မယ်ဆိုလို့ရှိရင်ပြည်သူဘက်ကလည်းအရန်ပဲကျေးဇူးတင်တယ်ကြိုလက်ကြိုဆိုတယ်တွေးထက်တန်ရုံမဖြစ်ပဲနဲ့ပြဿနာတစ်ခုပြေလည်သွားတဲ့သဘောပဲဒါကြောင့်မလို့စစ်ကောင်စီလက်အောက်မှာနေနေတဲ့စစ်သားတွေနေနဲ့စဉ်းစားစေချင်တယ်တူဘက်ကိုဘက်လောက်အမြင်မဖြစ်ပါနဲ့ကြည့်ချင်းမကြည့်တော့ဘူးခမားတို့တာဝန်ထမ်းဆောင်နေတဲ့ဘက်ဒီပြည်သူဘက်မဟုတ်ဘူးเนาะစစ်ခေါင်းဆောင်တူတူကောင်းစားရေးအတွက်ဆိုတာကိုခမားတို့ကိုနိုင်လဲတိနေပြီဟုတ်တယ်เนาะအဲ့တော့တိုင်းပြည်ရဲ့အပြောင်းလဲဟာဘုရင်ကပြောသလိုဘာမဟုတ်တဲ့လူတစ်ယောက်နဲ့အာဏာယူတဲ့အပေါ်မှာတိုင်းပြည်ဟာအခုလိုမျိုးစစ်မဲ့ဆုံးဒီစစ်စုံတဲ့ကိုရောက်နေရတာတကယ်ဆိုဒီလူ2ယောက်2ယောက်3ယောက်အာနာယူတဲ့အရာကိုအောက်ခြေမှာရှိတဲ့เนาะအရာတွေအားလုံးကတညတညွတ်နဲ့ရှိခဲ့မယ်ဆိုရင်ကျွန်တော်တို့တို့ဘလောက်ပဲအာနာယူကျွန်တော်တို့တိုင်းပြည်ကအခုလိုစစ်ပွဲစစ်တမ်းကိုခံနိုင်စရာအကြောင်းမရှိဟုတ်တယ်မလားအားလုံးတိတဲ့အတိုင်းပဲတိုင်းပြည်စုလို့အာနာထတိန်းတာမဟုတ်ဘူးအာနာတိန်းလို့တိုင်းပြည်ကစုထားတာတိကြတာပေါ့ဟုတ်တယ်မလားအဲ့တော့အမြန်ဆုံးနဲ့ပြီးရဖို့လိုတယ်ဒါပေမဲ့လို့မပြီးမြောက်တဲ့အဆုံးမှာတော့ကျွန်တော်တို့တွေကတိုက်ကြမှာပေါ့ဒါပြည်သူခုခံတွန်းလှန်စစ်တွေဟုတ်တယ်မလားကျွန်တော်တို့အရင်စတိုက်တာမဟုတ်ပါဘူးပြည်သူကအရင်စတိုက်တာမဟုတ်ဘူးပြည်သူကအစတော့လက်သုံးချောင်းထောင်ခဲ့ရတဲ့အာနာတိန်လိုက်တာနဲ့တနတ်ဆွေးကြီးထပ်ပစ်တာမဟုတ်ဘူးပြည်သူတွေကအာနာတိန်လိုက်ပြီးတော့ငြိမ်အောင်ငြိမ်ပေးသေးတယ်3ရက်နော်3ရက်ငြိမ်ပေးပြီးတော့မရဘူးလားမရတော့ပေးပါလက်သုံးချောင်းလေးထောင်ပြီးမင်းတို့ငါတို့လက်မခံဘူးလို့လူတို့ပြောခဲ့သေးတယ်ဒါပေမဲ့လူတို့ပြောတဲ့အရာကိုရှင်းရှင်းပြောရရင်တော့ဘောင်းပီဝစ်ထားတဲ့စစ်ဗိုလ်ချုပ်တွေကလူစကားနားမလဲတော့သူတို့နားလဲတဲ့ဘာသာရက်နဲ့ပြန်ပြီးတော့တိုက်ရတာအဲ့တော့ဘလို့ပဲဖြစ်ဖြစ်62မှာအာနာတိတ်ခဲ့တဲ့စစ်တပ်ကခဏလေးအာနာပိုင်သွားတယ်78မှာအာနာတိတ်ခဲ့တဲ့တလားလောက်ပဲပြစ်ခတ်မှုဖြစ်ပြီးတော့တတိုင်းပြည်လုံးအာနာကိုစစ်တပ်ကပိုင်သွားတယ်အခုတခါလဲဒီလိုပဲစစ်တပ်ကပိုင်မှာပဲလို့ထင်တဲ့လူဒန်းသားတွေအတွက်ခမားတို့တိုက်တယ်လို့ဆက်လို့ပြည်သူကတော့အဆုံးထိသွားနိုင်မယ်ဒီပွဲဟာနောက်ဆုံးပွဲပဲအဲ့တော့နားတယ်တော်နိုင်ရေးဖို့လဲနော်မထီမြက်မြင်ပြုတ်နေကြတဲ့လူဒန်းသားတရက်ကိုလည်းရင်နာတယ်အတက်ပေးပြီးတိုက်နေတဲ့တူတွေအတွက်ကတော့ဂုံယူတယ်ကျွန်တော်တို့လည်းနိုင်တဲ့နေရာကဆက်လုပ်အဓိကဘာလဲဘဒူဘာပဲပျော့ပျော့ဘာပဲလို့ကျွန်တော်တို့တော်နိုင်ရေးကိုမမိတ်မတုံဆက်သွားဖို့ကအဓိကပဲကြာရခဏလုံနိုင်တဲ့နေရာကနေပါဝင်ကြရင်ဟဲ့တော်နိုင်မနိုင်စရာအကြောင်းမရှိဘူးကျွန်တော်တို့ကနိုင်နေပြီးသားပွဲသိမ်းဖို့အတွက်စီးလုံးညီညွတ်မှုပဲလိုတော့ဟုတ်တယ်နော်ဒါရှင်းရှင်းလေးပဲဒါကြောင့်မလို့တချမ်းစစ်တပ်ဘက်အချမ်းမှာရက်နေတဲ့သူကလွဲလို့ဒီဘက်အချမ်းမှာရက်နေတဲ့လူဆိုရင်အမြင်တူတူမတူတူဘာသာတူတူလူမျိုးမတူတူဘလောက်ပဲအချင်းချင်းဘုံတွေဖြစ်ကျွန်တော်တို့ရဲ့ဘုံရံသူကို
ပေါင်းစည်းပြီးတော့တိုက်လိုက်မယ်ဆိုရင်ကျွန်တော်တို့လူချင်းတဲ့ပိုင်းနိုင်ငံချင်းတွေရောက်လိုက်เนาะအဲ့တော့လက်ရှိမှာတော့မန္တလေးကเนาะလက်တံတွေကိုကြိုက်တယ်လို့အရင်ပဲကျေးဇူးတင်ပါတယ်เนาะဟုတ်ကဲ့ဒါတော့ကိုစီးရဲ့ဗီဒီယိုဖြစ်ပါတယ်เนาะဟုတ်ပြီကျွန်တော်နောက်ထပ်ဒီ Soft Pro Tony ပြောထားတဲ့ဗီဒီယိုလေးချက်လောက်ကြည့်လောက်เนาะတက်မှာတိုင်းမှာလည်းသူဆိုင်ဆိုင်သူလုပ်ငန်းတွေနဲ့စီးရဲနိုင်ငံလုပ်ငန်းတွေဆက်လက်ပြီးလုပ်နေတာပဲဖြစ်ပါတယ်လို့เนาะအကျွန်တော်တို့အနေနဲ့ဘက်ကတော့ဘာမှတော့အချင်းချင်းမရှိပါဘူး။ဘာဖြစ်လို့ဆိုတော့ဒီလိုလွတ်လာတဲ့အချင်းချင်းတွေအားဖြင့်အခုမှလည်းမဟုတ်တော့တော့ပဲကျွန်တော်တို့ဟိုတော်လိုင်းတက်တန်းလျှောက်လို့မှလို့ပို့နေကြ။သူသဖြင့်ကျွန်တော်တို့ဒီလက်လက်ပင်တော်လိုင်းဆင်နေတဲ့အခါမှာခင်ယူရခန်းလာသူဖြစ်တော့ဒီကတဲ့နှစ်ပေါင်းဟိုဒီနေစာတိုက်ပွဲအခြေဆိုကျွန်တော်တို့အောက်ပြီးခဲ့တယ်။အဲဒီပွဲတွေဖြစ်တဲ့အခါမှာဆိုဟိုနိုင်ငံရေးရောစစ်ရေးရောသူဖြင့်အဲ့မှာကျန်ဆိုင်တိုက်ပွဲကြီးကြီးတွေဖြစ်နေတဲ့ချိန်ထဲမှာပဲကျွန်တော်တို့ပတ်စည်းတွင်းမှာအင်အားချစ်နေအောင်မိပေါင်းစုံနဲ့ထိုးဖွဲ့နေတဲ့ဟာတွေရှိဆိုတော့အဲ့လိုပုံစံနဲ့လုပ်နေတဲ့ဟာအခုချိန်နဲ့ဖြစ်နေတဲ့အခြေအနေတွေအားအထက်တွေပဲဖြစ်နေတယ်ဆိုတော့ကျွန်တော်တို့တွေ့နေတယ်အဲ့လိုဟာမျိုးကလည်းတောက်လျှောက်ပဲလုပ်လာတဲ့ပုံမှာတော့ဒီနေ့ဟိုဖြစ်ရှိနေတဲ့အခြေအနေနဲ့သူတို့ရဲ့လုပ်ပုံတွေအားလည်းအထက်တွေဖြစ်နေတယ်လေဘာမှသူချဲတော့မရှိဘူးဘာလို့လုပ်ရလဲဆိုတော့ဘာဖြစ်လဲဆိုတော့ဒီနေ့ဒီချိန်ဒီကလာမှာစစ်ကောင်စီဘက်ကနေပြန်ကြည့်မယ်ဆိုရင်လုံခဲ့တဲ့ကျွန်တော်တို့ရင်ဆိုင်ကနေပေါင်း30အကျော်ကကျွန်တော်တို့ကိုယ်တိုင်မြင်တွေ့ခဲ့ရတဲ့စီးရင်နိုင်ငံရေးအခြေအနေနဲ့ဒီနေ့ဒီနေ့ဟိုတက်ကောင်စီရင်ဆိုင်နေရတဲ့စီးရင်နိုင်ငံရေးအခြေအနေလုံးဝမတူဘူး။ဟိုဘယ်ကကြီးကြီးရှုံးပွဲနဲ့ဆက်နေတဲ့အခါကျတော့သူကရလူရညောင်းတော့ဖတ်ဆက်တဲ့အနေနဲ့ကိုကတော့ဟိုအထူးသဖြင့်ကျွန်တော်တို့လိုအဖွဲ့စည်းကြီးမျိုးလို့ဆိုရင်တော့သူညီညွတ်အထူးအဖွဲ့စည်းတွဲမှာမညီမညွတ်ဖြစ်အောင်တရားနဲ့တရားပေါ်တော့နားလည်မှုလွယ်မအောင်အဖွဲ့စည်းတွဲမှာသုံးဖို့လိုတယ်။ဒီဘယ်လိုပြောရမလဲဆိုတော့ဟိုတရားနဲ့တရားတဲ့ဟိုယုံကြည်မှုတွေပြတ်ပြောင်းအောင်အဲ့ဒါမြေမျိုးထိုးမဲ့နေတဲ့ဟာတော့တောက်လျှောက်လုပ်လာတဲ့အပိုင်းတော်ရှိအဲ့မဲ့ဟိုခုနကျွန်တော်ပြောသလိုပဲနိုင်ငံရေးသိအခြေအနေနဲ့သူကလုံးဝမဟန်တဲ့အခါကျတော့ blog ပဲရှိရှိ blog ပဲထိုးထိုး blog ပဲလုံးလုံးကျွန်တော်ဒီကနေ့ဒီကာလမှာဟိုလက်တွဲလုပ်နေတဲ့အပိုင်းတွေရတဲ့ဟိုပြီးခဲ့တဲ့ဟိုနှစ်ပေါင်း30 40ဖြစ်ခဲ့တဲ့အခြေအနေမျိုးနဲ့တော့လုံးဝမတူတော့ဘူးဆိုတာအဲ့ဒါတော့ကျွန်တော်တို့သိချင်ပြောလို့ရတယ်အဲကြောင့်မလို့ကျွန်တော်တို့ဒီဘက်မှာဒီငိန်နဲ့ဆက်သွားနိုင်တယ်ဟုတ်မယ်ဆိုတာတော့ကျွန်တော်အဲ့ဒါကိုပြောပါပြောပြချင်ဟိုတူတူလေးပြောရမယ်ဆိုရင်တော့ဒီ April 9ရက်နေ့ကစပြီးတော့ဒီညောက်ပြီးတော့ပြန်လည်သိပ္ပံနိုင်ရေးအတွက်ပေါ့နော်ဘာလို့ဆိုတော့ကျွန်တော်တို့ဘက်ကလည်းအိမ်မှာဂျူဟာပေါင်းရင်ရှိသမျှတက်ရင်သုံးလေးရင်းကလည်းအကုန်လုံးကျသွားတယ်ဆိုတော့မြို့ကဘာမှရကြမ်းအဲအဲ့မှာကျွန်တော်တို့ပြောရမယ်ဆိုတော့အဲ့ဒါကိုပြန်ရရေးအတွက်ဟုတ်ဧပြီလကလေးကပြန်ပြီးတော့ဂျူစားနေတာပေါ့အဲဒီတွက်ထားတာတော့၄ရက်အတွင်းကတော့အရောက်ချီတက်မှာဒီအဲမှာ၄ရက်ကနေရက်40ရက်40ကလည်းကိုကရက်80အခုရက်90ပြစ်တော့မယ်ဟို3လပြစ်ခနေဟိုအနေထားဒီအနေထားမျိုးကြတော့ဘယ်လိုပြောရမလဲဆိုရင်တော့ဒီမိုးတွင်းလည်းကျလာတယ်ချစ်တိုးလို့လည်းမရဘူးဟိုဟုတ်တဲ့တိုင်းထိုးတဲ့တိုင်းမှာလည်းခါရဲပုံမှန်လန်ကျနေတဲ့ဟာယူနေဖြစ်သွားတဲ့ခါကျတော့ဒါပေမဲ့ကျွန်တော်တို့တတိပြုမိတာတစ်ခုကတော့ဒီစစ်စီရင်ပလက်တီမရုပ်သိမ်းဘူးဟိုဆက်ပြီးတော့တိုးနေတဲ့ဟာတော့ရှိတယ်ဘာဖြစ်လဲဆိုတော့ဟိုနောက်ပိုင်းဟိုစစ်သားတက်တွေပြန်ရလာတယ်စစ်မှုထမ်းဥပဒေရဟိုတဲ့ပထမအတော့ဆင်းလာတဲ့ဟာတွေလည်းပို့လာတယ်ဆိုတော့ကျွန်တော်တို့တွေ့နေရတယ်ဆိုတော့အဲ့ဒါဟာတော်တော်လေးကိုကြည့်ရတဲ့အချက်ဘာဖြစ်လဲဆိုတော့ဒီဟာတော့ဘလို့ပဲသူကျွန်တော်တို့မြင်နေရတာဘာဖြစ်မရမချင်းကိုဆက်ပြီးတော့သွားရမယ်ဆိုတဲ့ဟာတော့ဟုတ်မြင်နေရတယ်။ဘာဖြစ်လို့ဆိုတော့တော်တော်လေးကိုဟိုအခြေအနေတော့မကောင်းဘူး။ဒါပေမဲ့သူကတော့လုံးဝဆုံးမရှိဘူးဆိုတော့အဲ့ဒီမှာတော့တွေ့နေရတယ်နော်။သူတော့အခြေအနေကတော့ဒီလိုပဲရှိနေပါတယ်။ဟုတ်ကဲ့ဟုတ်ကဲ့လက်ရှိအနေထားအရရောဟိုဒီမြို့ရဲ့လုံခြုံရေးကတော့ရှင်းရှင်းလင်းမြင်နေရတာပဲလေ။ဟိုရှိမြတ်တရင်ကြီးကအကုန်လုံးကြာအဆုံးတဲ့နောက်မှာတော့ဒီကြီးကနေပြတ်လုံခြုံရေးယူထားတဲ့ဇာတ်လူတိုင်းတွေ့နေရတယ်။ဆိုတော့အဲ့ဒီအနေထားမှာရှိနေတဲ့အခါကျတော့ကျွန်တော်တို့ကတော့ဘာဖြစ်လို့ဆိုတော့ဒီမြို့ကိုပြန်လဲပတ်ပိုင်းနိုင်အုပ်ချုပ်နိုင်ရေးအတွက်ကျွန်တော်တို့ကတော့ဟုတ်ကဲ့ပြန်ပြီးတော့စဉ်းစားနေရတဲ့ခါရှိတယ်ဆရာတွေ့ချက်ပြီးတော့ဗာဗီလဲဆိုတော့ကျွန်တော်တို့ကိုယ်တိုင်အဲ့ဒီဒီဧပြီလတုန်းကပဲကျွန်တော်တို့ဟိုထပ်ပြခြင်းရစောင်းထုတ်တဲ့အခါမှာဒီမြို့ရဲ့ဟိုစားပါနော်အတူတူဖြစ်ဟိုအကုန်လုံးရှင်းလင်းပြည့်တဲ့အခါကျမှပါဝင်နေကျွန်တော်တို့အဆွေပြန်ချက်မယ်ဆိုတော့ကျွန်တော်တို့ထုတ်ပြထုတ်ထားတဲ့ပုံမှာဒီမြို့ရဲ့အနေထားဒီဒီစစ်ရေးတစ်ခုတည်းနဲ့ပြီးသွားတာမဟုတ်တခြားကိစ္စတွေအများကြီးရှိသေးတယ်ဟိုထက်သွင်းစဉ်းစားမယ့်အရာပေါ့နိုင်ငံငါးပါးနဲ့လည်းအများကြီးချိတ်ဆက်နေတဲ့ဟာရှိတယ်ကွန်ဝေးလမ်းကြောင်းကလည်းဒီနိုင်ငံထဲမှာဒုတိယကြီးမားဆုံးဖြစ်တယ်အဲဆိုတော့ဝင်ငွေကလည်းတော်တော်ကြီးနေတဲ့အချိန်မှာကျွန်တော်တို့ကတော့ဖြတ်သက်ဆန်းတော့မလုပ်ချင်ဘူး။အချွေလုံငန်းကိုဒီညလုံးလုံးနိုင်တဲ့အနေထားတစ်ခုရောက်အောင်ကျွန်တော်စဉ်းစားနေတယ်။အားကြောင့်မလို့အဖက်ဖက်ပြန်ပြီးတော့စဉ်းစားတယ်ပြန်ပြီးတော့တွက်ချက်တဲ့အခါမှာတော့ဒီဟာကြီးပဲတောက်လျှောက်ပြီးတော့ဟိုဟိုဟိုဒီတစ်ခုတည်းတော့ပဲတွက်ပြီးတော့တခြားအလုပ်လုပ်စရာမရှိတော့ဘူးဆိုတော့အဲ့ဒါလည်းမဟုတ်ဘူး။အဲ့ဒါမှကျွန်တော်တို့ဖက်ဖက်တွက်ချက်ပြီးတော့တခြားနေရာမှာလည်းကျွန်တော်လုပ်စရာရှိတယ်။အခုသူပြေပါတော့ကျွန်တော်တို့ကဒီအနာဂတ်ကိုတန်းပြီးပြောင်းတဲ့အခါမှာဒီအချွေလုံငန်းကိုဒီသာအလေးနဲ့ထားတယ်အဲ့ဒါကြောင့်မလို့လုတ်ပြရှိတဲ့ဟာပြင်ဆင်ရရှိတဲ့ဟာတော့ပေါ်မြင်ရဖို့ကျွန်တော်တို့ဟိုတစ်ဆက်တည်းပဲဟိုမနာတော့ကိုပြင်နေတဲ့အနေထားတော့ရှိပါတယ်ဒါပေမဲ့အဲ့ဒီချိန်ထဲမှာမစစ်ကြီးကလည်းလက်လို့ထားတာတော့မဟုတ်ဘူး
အဲ့ဒီစိတ်ရလည်းဒီရောက်နေခုတည်းကိုပဲကွက်ကွက်ထားတော့ဘာဖြစ်လဲကျွန်တော်တို့ရဲ့တတ်မှာခုနခုစလုံးမှာလည်းဟိုဒေတာရပြောရမယ်ဆိုရင်တော့ဘူတိုင်းတော့မှာလည်းရှိတယ်တင်းနေတိုင်းတော့မှာလည်းရှိတယ်ကျွန်တော်တို့မုံပြင်းတဲ့တော့မှာလည်းရှိတယ်ပြင်းပြင်းတဲ့တော့မှာလည်းရှိတယ်အဲ့ဒါပြင်ဒီတက်ကြီးမားတဲ့ကျွန်တော်တို့ရည်မှန်းချက်လည်းရှိနေတဲ့ခါကျတော့ဘာဖြစ်ဖြစ်ဒီဟာတစ်ခုတည်းကိုပဲကျွန်တော်တို့အချိန်ကုန်ခံဘာဖြစ်လို့ဆိုတော့ဟိုလော့ရမယ်ဆိုတာတစ်ခါတည်းတပြည့်တော့လော့ရမယ်အနေထားမှာရှိတယ်အဲ့ဒါကြောင့်တော့ဘာဖြစ်လဲဒီနေရာကိုကျွန်တော်တို့ထွက်ထားတာလည်းမဟုတ်ဘူးထိန်းသိမ်းဟာရာရီအချင်းထိန်းသိမ်းထားတဲ့အနေအထားတစ်ခုလည်းမဟုတ်ဘူး။ဘာဖြစ်လဲဆိုတော့ကျွန်တော်တို့လော့ရမယ့်အနေအထားတစ်ခုကိုပြင်ပြလုပ်နိုင်အောင်ကျွန်တော်တို့အချိန်ယူလွတ်လုပ်နေတဲ့အပိုင်းတွေပဲဖြစ်ပါတယ်။အဲ့ဒါတော့ခုကျွန်တော်တို့တော်လိုင်းကာလာတစ်ချောင်းလုံးမှာလည်းကျွန်တော်တို့ပုံဖြုတ်ရတစ်ချောင်းပဲယူပဲရှိနေတာ။ဒါပေမဲ့ဟိုထူးခြားရတစ်ခုက2021နောက်ပိုင်းမှာစစ်အာဏာသိမ်းတာနဲ့စစ်အာဏာရှင်ဖွဲ့ရဲ့အုပ်ချုပ်ရေးတွေကကျွန်တော်တို့တိုက်ဆိုင်ရမလို့ဘယ်သူမှသူပြန်ဆုတ်သွားတယ်ဟာ။အားကြီးပဲ။အဲ့ဘာလို့လဲဆိုတော့သူကမနိုင်မနေတဲ့တနိုင်ငံလုံးမှာဒေါ်လာကြီးတွေဖြစ်လာတဲ့ခါကျတော့သူကနားမထောင်ဘဲဟိုအုပ်ချုပ်ရေးစွန့်လွှတ်ရတဲ့အခါအဲ့ဒီစွန့်လွှတ်ထားတဲ့အုပ်ချုပ်ရေးအားလုံးကိုကျွန်တော်ပြန်ပြီးတော့ဖြစ်စည်းပေးရတဲ့နေရာဒေသကြီးမှာတော်တော်များများကြီးအထူးဖြစ်ဆိုတော့ခုတက်မှ6ဘွယ်မှာဆိုပြသောသူတို့ကိုမြင်ရတော့ကျွန်တော်တို့အပိုင်နိုင်မသိဘူးဆိုပေမဲ့အုပ်ချုပ်ရေးလုံးဝတစ်ခုလုံးဝပြတ်ပြားပြီးတော့ကျွန်တော်တို့ဟိုဒေသတစ်ခုလုံးကကျွန်တော်တို့လက်ထက်မှာဖြစ်ဟိုဖောက်ပုံလိုမျိုးဆိုမှလည်းအဲ့လိုပဲအဲ့လိုကိုပြစရာကြောက်ကြီးမှလည်းအဲ့လိုပဲဆိုတော့ဟိုတက်မှတိုင်းတက်မှလည်းသူတို့အနေထားတွေကအဲ့လိုဖြစ်နေအဲ့ဒါအပြင်ကျွန်တော်တို့ဒီချက်ပုံတော့ဟိုဟိုညလေးပဲခဲ့မှာဆိုရင်တော့စစ်တောင်းကြီးအရှိတ်ဘက်ကန်းနဲ့ခုကစစ်တောင်းကြီးအနောက်ဘက်ကန်းအထိကကျွန်တော်တို့ရန်ကုန်မန္တလေးကားလိုင်းထန်းလိုင်းအထိကကျွန်တော်တတ်တရားချက်ထားလိုက်တဲ့အခါမှာကျွန်တော်အချို့ရင်းလုံးကတထတဲ့ပါလာဆိုတော့အဲ့ဒါတွေကဘာပြောမလဲဆိုတော့ကျွန်တော်တို့တည့်ရတော့အဲ့ဒီနေတာအခုလုံးပြင်တော့ကစစ်ကောင်စီရအချို့ရင်းအပေါ်ကိုပြတ်ကုန်ဟိုဆေးုံဆေးကန်းတွေလည်းဒီအတိုင်းပြစ်ထားတာကျောင်းတွေလည်းဒီအတိုင်းပြစ်ထားတာဆိုတော့အဲ့ဒီဟာတွေကကျွန်တော်တို့ရဲ့အော်ပညာရေးစနစ်ကျွန်တော်တို့ရဲ့ကျန်းမာရေးစနစ်တော့ပြန်ဝင်လာတဲ့အခါကျတော့ကျွန်တော်တော်တော်လေးကိုဝင်ပြီးအရှင်းပြောရင်ဆိုတော့အတီဒီဟာကိုကျွန်တော်တို့ရုံးကန်နေရတဲ့အချိန်တည်းမှာပဲဟောမြို့တွေကိုတော့ကျွန်တော်တို့အပီးပိုင်မသိနိုင်ဘူးဆိုပေမဲ့မြို့အပြင်ရအောက်ဆောင်ရေးလုပ်ငန်းတော်အားလုံးကိုတော့ကျွန်တော်တို့လုပ်နေရတယ်ဆိုတာအဲ့ဒါရှင်းလင်းဖြစ်နေမှာဒါတနေရာလည်းမဟုတ်နေရာဒေသတော်တော်များများကိုအဲ့လိုဖြစ်နေဆိုတာကျွန်တော်တို့အော်ဟုတ်ကဲ့အဲ့ဒီနိုင်ငံတကာရဲ့အနေထားကတော့ကျွန်တော်လေးတော်တော်လေးအလေးထားပါတယ်။ OD သူသဖြင့်ပေါ့နော်။ဟုတ်ကဲ့ရတော့ကျွန်တော်တို့မပြောတော့ဘူး။သူသဖြင့်2021ဆီအနာတိုင်းပြီးတဲ့နောက်ပိုင်းမှာတစ်ကောင်စီဘက်ကဟိုနိုင်ငံတကာရဲ့အတိမတ်မပြုမခံရရေ legitimacy နဲ့ပြောရတော့နော်။အဲ့ဒီအပိုင်းမှာလည်းကျွန်တော်တို့အားကုန်ကျွန်တော်တို့ရုံးခဲ့တယ်။သူသဖြင့်ကျွန်တော်လက်တွဲပြီးတော့ NGO တို့နဲ့ဆိုတော့နီးနီးကပ်ကပ်ပဲရှိနေပါတယ်။သူသဖြင့်ကျွန်တော်တို့တော်လိုင်းဖွဲ့စည်းရုပ် K3 စီတော့ကျွန်တော်များရှိပါတယ်။တည်ကြပါတယ်။အဲ့ဒီမှာ KNG နဲ့နီးရဲနဲ့ပြင်တော့တော့ကျွန်တော်ချင်းတော့ပေါ့နော်။ဒါအနိကဆုံးဖွဲ့တယ်ပဲဖြစ်ပါတယ်။ဆိုတော့အဲ့ဒီလောက်လာတဲ့အခါမှာတော့ဒီဖက်နမိုင်းကိစ္စမှာတော့ကျွန်တော်တို့ထုံးမှန်တိုင်းရကျွန်တော်တို့အတိမတရားဝင်အတိမမပြူရခင်ကတော့ကျွန်တော်ဘာလို့ပဲဖြစ်ကျွန်တော်တို့သူတွေလုံနေရတဲ့အပိုင်းတွေအများကြီးရှိပါတယ်ခုတည်းကလည်းသူတွေကျွန်တော်လုံနေတာပေါ့ပဲဒါပေမဲ့အဲ့မှာထူးခြားရတဲ့တစ်ခုကတော့ကျွန်တော်တို့မပြောင်းနေမဲ့ဂျပန်နိုင်ငံမှာဖြစ်သွားတဲ့ကိစ္စမှာဆိုရင်တော့ကျွန်တော်တို့သူတွေလုံနေတယ်ဆိုပေမဲ့တော့အဲ့ဒီအစည်းအဝေးပြီးမှသူတို့ဂျပန်နိုင်ငံကြီးရဲ့ဌာနတရားဝင်တရင်ထုတ်ပြန်လာတဲ့အခါမှာကြတော့ကျွန်တော်တို့ကလည်းအဲ့ဒါတော့ပြောမယ်ဆိုတော့ဒါမမေးဘဲနဲ့ကျွန်တော်တို့နားလည်ရတဲ့အပိုင်းတစ်ခုတော့ဖြစ်သွားတော့ဒါဘာဖြစ်လဲဆိုတော့နိုင်ငံတကာရဲ့အစိုးရတရားနေပြောဒီလိုတရားဝင်ထုတ်ပြန်တဲ့ဟာတော်တော်တို့ကတော်တော်ရှားပါတဲ့အပြုတ်ပဲရှားပါတဲ့အတွေ့အကြုံပဲပြောမှာပဲဒါပေမဲ့အဲ့လိုဖြစ်လာတဲ့အခါမှာတော့ဟိုတော်တော်လေးဟိုးလေးကြော်တော့ဖြစ်သွားတယ်ဒါပေမဲ့ကျွန်တော်တို့ဘက်ကတော့ဘာဖြစ်ဖြစ်ဒါကျွန်တော်တို့ရဲ့တကာအင်အားတစ်ခုလိုဖြစ်သွားပြီဘာဖြစ်လဲဆိုတော့နိုင်ငံတကာနဲ့ပတ်သက်ပြီးကျွန်တော်တို့တန်ငင်းတမန်ငယ်ဆက်သွားမယ်လမ်းကြောင်းကတော့ဘာဖြစ်ကျွန်တော်ရှစ်တူပဲလို့ပြောတယ်ဒီနေ့ဒီကလာမှာအထူးသဖြင့်ကျွန်တော်လက်တွဲလှုပ်ဆောင်နေတဲ့အဖွဲ့တွေပေါ့နော်အထူးကျွန်တော်ကသီရိရှိရနောက်ပြီးတော့အဲ့ဒီဘက်ဒီရက်သဘောထားအဖြစ်လည်း2024နှစ်ဆန်းမှာကျွန်တော်တို့ပုံပေါ်တာဆိုတော့ကျွန်တော်တို့ထုတ်ပြန်တာလည်းရှိတယ်။ဟိုနိုင်ငံရေးချက်တည်ချက်ပေါ့နော်ကျွန်တော် political objective ဆိုတော့ရှင်းနေတာပဲအဲ့ဒီ၃ချက်ကတော့ဟိုဘာမှအပြောင်းလဲမရှိဘူးစစ်တပ်နိုင်ငံရေးထွက်ပါနောက်ပြီးတော့ဥစားပေါ့နော်ဒီဖွဲ့စည်းပုံခြေကဥပဒေသေးရေးဆွဲဖို့ကတော့ဘာမှဟိုပြောစရာမရှိတော့ဘူးဒါကတော့လက်ခံရမယ်နောက်ဆုံးတစ်ချက်ကတော့ဟိုတော့နော်ဒီအသွင်ကူးပြောင်းကလာတရားမျှတမှုတော့ဘလို့မှဟိုကြော်လွားသွားပြီးတော့ရှောင်တိန်လို့ရတော့ဒါရင်ဆိုင်သွားမယ်အဲ့ဒီ၃ချက်ကအဲ့ဒီ၃ချက်တည်းလက်ခံမယ်ဆိုတော့ဒီနိုင်ငံတကာပြောပြောနေတဲ့ political dialogue ပဲပြောဟိုငြိမ်းချမ်းဖြစ်စင်ပဲပြောအဲ့ဒါတွေကကျွန်တော်တို့အားညင်းစာမရှိဘူးဒါပေမဲ့အဲ့ဒီ၃ချက်ကတော့ဟိုဘာမှဟို view မဆိုင်ဘဲနဲ့သူကလုတ်ချင်ရလုတ်မယ်ဆိုတော့ကျွန်တော်တို့ကဘာမှဟိုနိုင်ငံရေးဆွေးနွေးပွဲပိုင်းပြောစရာကြောင်းမရှိဘူးကျွန်တော်လုံးစရာရှိရဆိုင်ပြီးတော့တွန်းသွားမှာပဲစီရင်နီးရနီးရရောအော်နိုင်ငံရေးနီးရရောတက်တမန်ရေးနီးရရတော့စီဝိုင်းပိတ်ဆို့မှုနဲ့လူလူနှောချမှုကိုကျွန်တော်တို့လက်ဆောင်ညှပ်ပြီးတော့တခါတည်းဟိုတပီအားတွေဟိုဘူဒီထက်ပူတော့ပြင်းထန်တယ်ပြင်းထန်အောင်ကျွန်တော်ဆက်လုပ်သွားမှာပဲအဲအကြောင်းလို့ကျွန်တော်တို့နိုင်ငံတကာကိုတရင်ပြတဲ့အခါမှာတော့အာမဟိုဘောဟောဇာနားလည်မှုလွယ်မားစေတဲ့အချက်လက်ကိုကျွန်တော်ပြောတော့အောင်ပြီအဓိကကြတဲ့ကျွန်တော်ဟိုဒီနိုင်ငံရေးရပ်တည်ချက်ကိုတော့ကျွန်တော်တို့တောက်လျှောက်ပဲပြောနေမှာဖြစ်ပါတယ်အဲ့ဒီဂျပန်နိုင်ငံမှာသွားတဲ့အချိန်မှာလည်းဒီဟာပဲကျွန်တော်တို့ပြောနေ
တခြားတစ်ခုကတော့ကျွန်တော်တို့လူစုအတွက်လိုအပ်တဲ့ပေါ့နော်ဒီလူသားချင်းသန္တာထောက်ထားမှုပြည်ကြီးကတော့ဘာဖြစ်ဖြစ်ဒါတော့တော့ရောက်နေတယ်စစ်ကောင်စီရောက်ဖြစ်ပေါ်လာတဲ့ကျွန်တော်တို့နေမြေထဲမှာနေပြီးသပန်းကြော်နေတဲ့ကျွန်တော်တို့ ID ပဲရောဟိုဘဝကြီးတပြည်လုံးမှာရှိနေတဲ့သုံးသန်းကြော်နေတာဒီဒီ ID တပတ်တွေပဲရောဒါကနိုင်ငံတကာတော့လူသားချင်းသန္တာထောက်ထားတဲ့အနေနဲ့ပြောဖို့ပြစ်တင်ပါတယ်ဆိုတာဒါကကျွန်တော်ဘယ်နိုင်ငံပဲရောက်ရောက်ကျွန်တော်ပြောတာကျွန်တော်တို့ဟိုအစကလေးကလည်းရှင်းရှင်းလေးပြောထားပြီးသားဒီဟိရုပ်ောက်ကွဲကျွန်တော်ဘလို့မှလက်ခံတာဒါပေမဲ့ပြီးကြတဲ့နှစ်သုံးနှစ်အဲ့ဒီဟိုသုံးနှစ်မှပို့တာပေါ့နော်ဆရာနာသိမိကာစားတစ်နှစ်နဲ့နှစ်အတွင်းမှာတော့မပြောမယ်ဆိုရင်သူဟိုတချို့နေရာတွေများအထူးသဖြင့်ဒီလူမျိုးစုတွေရှိတဲ့ဟိုတီနယ်တွေဘာတွေမှာသူရောက်ရောက်ပေါက်ပေါက်ရှိတဲ့နေရာရှိရှိမှာပေါ့လေအဲ့ဒီတော့ဒါပေမဲ့လို2023နောက်ပိုင်းမှာကြီးလိုက်တဲ့အခါမှာသူဘလို့မှထိုးပေါက်လို့မရတဲ့နေရာတွေဖြစ်ကုန်ဆိုလိုတာကသူလက်လို့ဆုံးချောင်းကနေပြီးတဖြည်းဖြည်းများတဲ့များလာတဲ့အခါမှာအခုကသူကအဲ့ဒီဒီရုပ်ကောက်ကွဲနဲ့ဆက်ပြီးပြန်ပြင်းတော့အတန်ပေးလာတဲ့အခါမှာကျွန်တော်တို့အဲ့ဒီ2015ကသူ့အခြေအနေကဘလို့ရှိနေလဲကျွန်တော်တို့ဘလို့မှမမ်းလို့မရ2015ရောက်တဲ့အချိန်ကစစ်ကောင်စီရှိရင်မှလည်းရှိတော့သူတို့အဲ့ဒီအခါမှာသူကတော့ရုပ်ကောက်ကွဲပြောရဲဆိုတော့တကယ်လို့များရှိခဲ့သည်တောင်ဘလို့မယ်ဆိုရုပ်ကောက်ကွဲကနေပြီးတော့လွယ်လို့တရားနေရမှာအချိန်မှာကျွန်တော်တို့အဲ့လိုပဲမြင်တယ်ကျွန်တော်တို့ဘက်ကတော့ဒါလုံးဝကျွန်တော်တို့နေပြီးမှလုံးရုပ်ကောက်ကွဲလုံးဝမဖြစ်အောင်တော့ကျွန်တော်တို့လုံးဝကာကွယ်သွားမယ်နိုင်ငံတကာကလည်းတတိယပြောင်းဒေဆန့်ကျင်သွားမယ်ဆိုတာကျွန်တော်တို့ဒီတစ်ခုကိုကြိုးစားသွားမှာကျွန်တော်တို့တစ်ချက်ပဲပြောရှင်းပါတယ်ဒီရွက်ကောက်ပွဲတို့ပါလို့ဆိုတာဒီမိုကရေစီကိုသွားနေသွားကြတဲ့စကားဝါလို့ပြောနေကြတယ်ဆိုတဲ့စကားလည်းရှိတာလေကျွန်တော်တို့ကအဲ့ဒါကိုဘာမှညင်းစရာမဟုတ်ဒါပေမဲ့ဒီတဲ့စစ်ကောင်စီလောက်ရမျိုးနဲ့ဒီသူလောက်ပဲသူဥဆောင်လုံးမဲ့ရွက်ကောက်ပွဲဘလို့ရွက်ကောက်ပွဲအခြေအနေမျိုးလဲဆိုတာဒါကကိုယ့်ပြန်ပြီးတော့ဆန်းစင်ကြည့်အဲ့ကြောင့်မို့လူထုဆန္ဒဘလောက်ပါလူထုဆန္ဒလောကအခြေအနေခံတဲ့ဒီလိုယူကောက်ပွဲမျိုးကဥမာကျွန်တော်လက်ခံပြအောင်အဲ့ဒါကြောင့်မို့ဒီနေရာညားနေပဲခောက်ဝေးဝေးရှောင်ကြရင်အကောင်းဆုံးပဲလို့ကျွန်တော်တာပဲပြောချင်တာအခုဖြစ်ဟိုတကယ်ရေးပါတီကအော်အဓိကတောင်းချီဆုံးလူတွေပဲဖြစ်တယ်လို့ကျွန်တော်ပြောပါမှာကျွန်တော်အချိန်ကာလအတိအကျတော့ကျွန်တော်ပြောလို့မရဘူးသို့တော့ဟိုကျွန်တော်တို့ရဲ့ဟိုအတွေ့အကြုံတွေရောကျွန်တော်ဖြစ်ခဲ့တဲ့အတိုင်းကြီးမှာဖြစ်ခဲ့တဲ့အခြေအနေတွေပြန်ပြီးတော့သုံးသပ်ကြည့်လိုက်တဲ့အခါမှာဟိုဖြစ်တိုင်းမှာတော့နိုင်ငံတကာတော့မှတောက်လျှောက်ပဲပြောနေတဲ့ဟာစစ်ကောင်စီပဲအနိုင်ရပါမှန်းသူကတောက်လျှောက်ပဲပြောတယ်ဒီအဲ့ဒါသိပြီးတဲ့နောက်မှာဒါပေမဲ့ဒီခါဖြစ်တဲ့အနေအားလုံးဝမကြည့်တော့ဘူး။ဟောတဖြည်းဖြည်းတဖြည်းဖြည်းနဲ့ဟိုဒီကျွန်တော်တို့ရဲ့တော်လိုင်းအင်အားစုတွေကပို့ပြီးတော့အားတွေကပို့ပြီးတော့ဟိုခိုင်ခိုင်မာမာဖြစ်လာတယ်။အထူးသဖြင့်ဗမာလူမျိုးစုရဲ့ဟိုဆန့်ကျင်တော်လှန်မှုကတော့ဒီကြီးမှာတော့တော်တော်ထူးထူးခြားခြားကိုတွေ့နေခါတိုင်းဆိုတော့မရှိတာမဟုတ်ရှိတယ်ဒါပေမဲ့ခဏလေးပျောက်သွားတဲ့ဟာဒါအမတီခါတော့အခု၃နှစ်ကျော်၄နှစ်တည်းဝင်လာတယ်ဆိုပေမဲ့လို့မပြောက်ပြက်သွားတဲ့ဟိုပို့ပြီးတော့အားကောင်းလာတဲ့အနေအထားတွေအများကြီးတွေ့လာရတယ်။တစ်ဖက်မှာလည်းပဲကျွန်တော်တို့တော်လိုင်းအင်အားစုသူတစ်ဖြင့်ဒီကျွန်တော်တို့လူဝင်လူမျိုးစုတော်လိုင်းအင်အားစုတွေကလည်းအရင်ကမရှိခဲ့ဘူးလေ။ဟိုကျွန်တော်တို့တောက်လျှောက်ဟိုအိမ်မက်မက်ခဲ့တဲ့တပ်ပေါင်းစုတွေကတော့တကယ်တမ်းအလုံးဖြစ်ခဲ့ဘူး။ဘာလို့လဲဆိုတော့ KNU ကိုယ်တိုင်တပ်ပေါင်းစုကိုဆောင်ပေးတာ။ဒါပေမဲ့လက်တွေ့ရမလွယ်ဘူး။ကျွန်တော်တို့နိုင်ငံရဲ့အနေအထားနဲ့ပြည်ပနေထားရလုံးဝအလုံးမဖြစ်ဘူး။ကျွန်တော်တို့တောက်လျှောက်ပြောနေတဲ့ဟာဆိုတာဟန်ချက်ကြီးကိုနေရနေပဲဟန်ချင်းနေပူလို့ရင်ပူတော့ထိရမယ်ဆိုတော့ကျွန်တော်တို့ပြောနေတာကြာပြီဒါပေမဲ့ဒီ2021ပြီးတဲ့နောက်ပိုင်းမှာအဲ့စာတွေကလက်တွေ့တော့ဖြစ်ပေါ်လာဘာဖြစ်လဲဆိုတော့အခုရောက်ပြန်မှရှိတဲ့တော်လိုင်းဖွဲ့စည်းပြတော့သူကလုံးလုံးပြီးတော့အဲ့ချိန်ကတ်နဲ့သူတို့လုံးလုံးနေတယ်သူတို့ပြင်ဆင်နေရရှိတဲ့အချိန်မှာသူတို့ပြင်ဆင်တယ်ဟိုထပ်ပြီးတော့တိုက်ရမယ့်အချိန်ဆိုတော့သူတို့ထပ်တိုက်တယ်အဲ့အဲ့ဒါတွေကဟိုဟန်ချင်းကြီးလုံးလာဖြစ်ဆိုကြပါဆိုပြတောင်ဘက်ဘက်မှာတော်လိုင်းဖြစ်နေတဲ့အချိန်မှာသူတို့ကိုယ်တိုင်ကလာပြီးတော့ပူတော့ဘလို့မှမဖြစ်နိုင်ဘူးကျွန်တော်တို့ကမြောက်ပိုင်းမှာဘာမှပူတော့ဘလို့မှမဖြစ်အဲ့မဲ့ဒီနေ့ဒီခံကလာမှာတန်ချက်ကြီးလုတ်နေတဲ့အနေအထားကိုတော့ဘာဖြစ်ပြီးဆိုရင်ကျွန်တော်တို့ကလည်းကိုယ်တော်မှမှရှိတယ်ဆိုတော့ကိုရှိတဲ့အင်အားနဲ့ပဲယုံလို့လုတ်နေတာရတာမရတာတော့ဘယ်ဒါရောကျွန်တော်တို့အနေအထားကိုပြောတာအခုလည်းပဲဟိုအနောက်ပိုင်းမှာဆိုတခါမှမရှိခဲ့ဘူးကျွန်တော်တို့ပုံလိုင်းသက်တမ်းလျှောက်ဖို့ဟိုအကြီးကြီးကျယ်ကျယ်နဲ့အနောက်ပိုင်းကိုလောက်ပေါ်ရခိုင်ဒေသဘက်မှာတော့ပုံလိုင်းကတောက်လျှောက်ဖြစ်လာတာပဲလေဒီလွတ်လပ်ပြီးရေးပြီးတဲ့နောက်ပဲဒါပေမဲ့ဒီအချိန်မှာဖြစ်ပေါ်လာတဲ့ရခိုင်မျိုးသားတွေတော့ပြရတော့တကယ်အားရစရာဖြစ်နေတဲ့အချိန်ခါမှာတော့ဒါကတကယ်လေးဒီတော်လိုင်းကိုအများကြီးထောက်ကူပြုတယ်ဆိုတော့ကျွန်တော်တို့ကတော့ပြောရမယ်ဆိုရင်နိုင်ငံတကာအရင်ပေါ်ပါဘူးဒါကြောင့်မလို့ကျွန်တော်ပြောချင်တာကတော့2014ကတော့ဟိုကုံကကုံ2014ကုံကတော့6လပဲရှိတော့နော်ဒါပေမဲ့ဒီ2014မှာတည်ရှာမပြောလို့ပြောလို့ရတယ်အချိန်ပြောလို့ကတော့တစ်ခုခုတော့လာ2015ဆိုတော့သူပြောတဲ့သူဖြစ်စစ်ကောင်စီကမှန်းဆထားတဲ့ရုပ်ောက်ကွဲကတော့ဖြစ်နိုင်ခြင်းအင်မတန်နေပြီးတော့သူရဲ့အနေထားဘလို့ဖြစ်သွားမယ်ဆိုတာကျွန်တော်တို့တအားမပြောဘူးကျွန်မသူရဲ့ဟိုရိုင်းနေတဲ့အနေထားတဖြည်းဖြည်းဖြစ်လာပြီဆိုတာကျွန်တော်တို့မျက်မြင်ဟိုတက်တည်အနေထားနဲ့ရောမျက်ဝါးထင်နေချစ်နေရပြီဆိုတာကျွန်တော်သိချပြောရတယ်။ဟုတ်ကဲ့အဲ့ဒီအပိုင်းမှာတော့ကျွန်တော်တို့ကဘာပဲဖြစ်ဖြစ်ပေါ့နော်ဟိုနိုင်ငံတကာရဲ့ဟိုအင်အားကိုကျွန်တော်တို့ယူရမယ်ဆိုတာပြန်လဲဆိုပေမဲ့ဟိုနိုင်ငံတိုင်းနိုင်ငံတိုင်းမသူရဲ့အကျိုးစီးပွားနဲ့ရှိနေတယ်ဆိုတာတော့ကျွန်တော်တို့ဘုံမှာညှင်းဆန်တယ်။အဲ့ဒါကြောင့်မို့
တက်ပေါ်လာတဲ့ခါဟိုကိုယ့်ကိုပဲရောင်းရမယ်ဆိုတော့ကျွန်တော်တို့နားလည်ပြီးကအဲရောဘယ်လိုပဲဖြစ်ကျွန်တော်တို့ရောင်းတယ်အဲ့ဒါကြောင့်မလို့ကျွန်တော်ဖြစ်ပေါ်လာတဲ့အနေထားမှာဆိုတော့ကျွန်တော်တို့တစ်ခုပဲလောက်ဆရာရှိတာပါလဲဆိုတော့ကျွန်တော်ဆိုတော့ပြောထားသလိုပဲကျွန်တော်စီရင်တဲ့အလုပ်လုပ်ကျွန်တော်တို့အထူးလုပ်ငန်းမှာပါမယ်နဲ့အထုတ်နိုင်လို့ပြောရကျွန်တော်တို့ပို့ပြီးအဓိကထားတယ်အဲ့ကြောင့်မလို့ကျွန်တော်တို့ပြင်ပြီးပြီးတဲ့မျိုးသားစီယုံမှာကျွန်တော်တို့ကတော့ PPC လုပ်နိုင်တဲ့အရာတစ်ခုကတော့ပြီးခဲ့တဲ့2023 October 10ရက်နေ့မှာကျွန်တော်တို့ကြေညာထားတယ်ကျွန်တော်တို့ကကော်ပီလေးကိုကျွန်တော်တို့တိဆောက်တော့မယ်အဲ့ဒီကော်ပီလေးကဒီ Federal ပြည်တော်စုထဲမှာရှိတဲ့ unit တစ်ခုဖြစ်မယ်အဲ့ဒီကော်ပီလေးကိုတိဆောက်တဲ့အခါမှာလည်းပဲပိုင်ပိုင်နဲ့နဲ့အထုတ်နိုင်တဲ့အနေထားအော်အနာခွေးဝင်မှုအနေထားမှာလဲเนาะကျွန်တော်တို့အနေထားကလဲတည်တည်ငြိမ်လွတ်လပ်တဲ့အနေထားကိုလွတ်ပေါ်ဖို့ကပို့ပြီးအယုံဆိုင်ရမယ်ဒါကြောင့်မို့ဒီပဲပိုင်းမှာနိုင်ငံနဲ့ကြည့်ပြတဲ့အခါမှာငြိမ်းချမ်းပြောနေတာကျွန်တော်တို့ကဒီတိုင်းပြည်အုပ်ချုပ်တော့မှာဖြစ်တဲ့အတွက်ဒီတိုင်းပြည်တည်ငြိမ်ဖြစ်ဖို့အတွက်ကျွန်တော်တို့ဥစားပေးတဲ့ပုံမှာဒီတိုင်းပြည်ရဲ့တည်ငြိမ်နေတဲ့နီးလန်းတွေအားဖြစ်တဲ့အရာအားလုံးခင်ဗျားတို့ကူညီပေးပါထောက်ပံ့ပေးပါစစ်ရေးကတော့ကျွန်တော်ပြောတော့ဘူးကြာဒါကတော့လက်လမ်းမမီတဲ့အရာဒါပေမဲ့ကျွန်တော်တို့အထွေလုပ်ငန်းတွေထောက်ပံ့တဲ့ဟာတွေနီးနာတွေတောက်ပြီးတော့ဥစားပေါ့နော်အတတ်ပညာတွေကိုတော့ကျွန်တော်တို့အများကြီးထောက်ပံ့ဖို့လိုတယ်ဆိုတာကျွန်တော်တောက်လျှောက်ပြောတာနဲ့အညီကျွန်တော်တို့ကတကယ်လုပ်ပဲလက်တွေလုပ်ရမယ်လက်တွေလုပ်နိုင်တာနဲ့အညီနိုင်ငံတကာရဲ့ဟိုပါဝင်ပတ်သက်မှုရောနိုင်ငံတကာရဲ့ပတ်ဟိုဒီအားဖြစ်မှုကနောက်မှလိုက်လာမှာဒါကကျွန်တော်တို့နားလည်ရမယ့်အရာဖြစ်တယ်အဲကြောင့်မို့အဓိကကြတာကနိုင်ငံတကာစိုးရိမ်နေတဲ့ကျွန်တော်တို့ဒီတိုင်းပြည်ကိုကျွန်တော်တို့လက်ထဲရောက်လာတဲ့အခါမှာပြိုပြဲမဖြစ်ဘူးဆိုတာကျွန်တော်တို့အင်မတန်အဓိကထားတဲ့အပေါ်မှာမဒီချက်ကိုကျွန်တော်တို့ပို့ပြဆောင်ပေးတယ်ပို့လို့လေးထားတယ်ဒါရောက်တော့ကျွန်တော်တို့ဒီညင်ဖြစ်နေတဲ့ဟာလူတို့ကိုဆောင်မှုလောက်ပန်းကိုများများဆဆထိထိရောက်လို့နိုင်ငံဟာမှာကျွန်တော်တို့ကိုပူဇော်ပြီးတော့စဉ်းစားလောက်ဆောင်နေတယ်ဆိုတာပေါ့အဲ့ဒါကိုတော့နိုင်ငံနဲ့တွေ့တဲ့တွေ့ကြော်တဲ့ခါမှာတော့ဒါကတော့ဘာမှငြင်းချက်ပြောထုတ်ကြမရှိဘူးဒီချက်ပို့ပြီးတော့ကောင်းတဲ့ကောင်းလို့ပို့ပဲတလန်းကြီးတလန်းလေးကျွန်တော်ရှိပြီးရွေးနေပါတယ်ဒါပဲပြောစီဟုတ်ကဲ့အဲ့ဒီအပိုင်းမှာဟိုဒီကျွန်တော်တို့ဒီသူချင်းကျွန်တော်မူဝါဒအပိုင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ policy အရာကျွန်တော်လုံးဝဆန့်ကျင်တယ်တော့ဟောမထိမတွတ်ဘူးဆိုတာကျွန်တော်သိချာထောက်ချောက်ပဲပြောတယ်ဒါပေမဲ့အဲ့ဒီကိုပြောနေတိုင်းပြောတာနဲ့ပဲသိချပြီးရတာပေါ့ကျွန်တော်တို့လက်တွေ့လောက်ရပဲအပိုင်းတွေများရှိဆိုတော့အဲ့ဒီအပိုင်းမှာသူတို့ဖြစ်ရတော့ဒီနောက်ပိုင်းမှာတော့ဒီပြည့်ရွှေ့လာတယ်ဆိုတာအများပြောလို့ပဲပို့ပြီးတော့လေးလေးနဲ့ထားမဲ့အပိုင်းတွေဝေဖန်မှုတွေကများလာတဲ့အပိုင်းတွေကကျွန်တော်တို့သတိထားမယ်ဘာလို့လဲဆိုတော့ကျွန်တော်တို့နီးနန်းနားမှာရှိနေတဲ့ခါကြတော့အဲ့ဒီအပိုင်းမှာကျွန်တော်တို့ထုတ်ပြောနေတဲ့ဟာလည်းရှိတယ်ဟိုစူးစမ်းနေတဲ့ဟာလည်းရှိတယ်သူတို့ဖြစ်ဒီလောက်ရမှာကျွန်တော်တို့သူတို့ပြင်ဒီအင်းညင်းနာချင်းနိုင်ငံနဲ့ကျွန်တော်တို့လက်တွဲလုပ်နိုင်မှာပဲကျွန်တော်တို့ဒီဟာတိုက်ဖြတ်နိုင်ဘာဖြစ်လဲဆိုတော့ဒီဟာကြီးကအမှန်တမ်းမှာပဲတွေ့နေတယ်ဖြစ်နေတဲ့အခါเนาะအင်းနဲ့အားနဲ့ဖြစ်နေတဲ့အခါတော့ကျွန်တော်တို့တစ်ဖက်တည်းနဲ့ဘလို့မအောင်ရုံးကန်လို့မရဘူး policy မူဝါဒအရကျွန်တော်တို့ထောက်တော့ကြီးကိုကျွန်တော်တို့ဆက်နေတယ်အဲ့ဒီကလောဘလက်မခံလို့ရဒါပေမဲ့ဒီဟာကိုတိုက်ဖြတ်နိုင်ဖို့အတွက်ကကျွန်တော်တို့တကယ်လိုအပ်တဲ့အရာပါလေဆိုတော့ကျွန်တော်တို့နဲ့ရှိနေတဲ့အင်းညင်းနာချင်းနိုင်ငံတွေရဲ့ကျွန်တော်တို့ထောက်ပံ့မှုတော့စိတ်တရရရရုံးရုပ်ထုပိုင်းဆိုင်ရာရောက်တကယ်လိုအပ်အဲ့တော့တက်ဖြတ်ဖို့အတွက်ဆိုရုပ်ထုပိုင်းဆိုင်ရာထောက်ပံ့မှုပေးမဲ့တဲ့ဘောဒီဟာဘလို့မှလို့ကျွန်တော်တို့တိုက်ဖြတ်လို့မရဘူး။အဲ့ရောင်းမတရားရင်ကကျွန်တော်တို့ပြောမယ်ဆိုတော့ဟောလောက်တော့လို့နေတဲ့အပိုင်းတွေရှိသေးတယ်ဆိုပေမဲ့လို့ဒါတစ်ဆင့်ချင်းဆင့်ချင်းသွားနေရတဲ့အနေအထားတော့ရှိနေပါဘူး။ဟုတ်ပါဘူး။တော့နိုင်ငံတန်ရေးတမန်ရဲ့ဘရရောဟောတက်ဖြတ်ပြန်ပြီးတော့ဟိုချိန်ပြည့်နေရတဲ့အနေအထားတော့ရှိနေတဲ့အပေါ်မှာတော့ဒါတစ်ဆင့်ချင်းဆလော့ပေါင်းမယ်လို့ပြောလို့ရတော့ပေါ့ဆရာ။ဟုတ်ပါတယ်ကျွန်တော်တို့အဲ့ဒီမှာအခြေခံကြသုံးချက်ကပါလဲဆိုတော့ကျွန်တော်ဖက်ဒရယ်ဒီဆောက်ဖို့ဖက်ဒရယ်ပြည်တော်စုတစ်ခုဒီဆောက်ဖို့ဆိုရင်တော့ဖက်ဒရယ်အစိုးရနဲ့ကြည်နေအစိုးရကဒါကတော့အကြမ်းကြမ်းပြတာအဓိကချက်။ဆိုတော့အဲ့ဒီအစိုးရနဲ့ရရဲ့အာဏာခွဲမှုကဘလို့ဟိုလောက်ကြမလဲဆိုတော့ဒါကတော့ဟိုလက်တွေ့ကြကြလောက်ရတော့မှတော့ပစတ်နဲ့ပြောလို့မရတော့ဘူး။အဲ့ဒီအပိုင်းမှာကျွန်တော်တို့ဆက်ပြီးတော့စကားပြောနေကြပြီ။ဆိုတော့ဒါကဒီကနေတစ်ဆင့်ပေါ့တစ်ဆင့်ချင်းစီစဉ်ကျွန်တော်ပါဝင်ရှိတော့တယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့မှာတန်တဲ့တိုင်ချက်ထားတာဒီတိုင်းပြည်ကိုဖက်ဒရယ်ဒီမိုကရေစီနဲ့တိဆောက်မယ်ဆိုတော့အားလုံးကသဘောတူညီတဲ့အပေါ်မှာဒီတော့ဒီညတဲ့အပေါ်မှာကျွန်တော်လက်တွေ့အောင်တဲ့ပေါ်ပွဲလို့တော့ရတယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ဖက်ဒရယ်တိဆောက်တဲ့အခါမှာကျွန်တော်တို့စဉ်းစားသုံးသပ်ချက်ကျွန်တော်တို့စဉ်းစားဟိုတွေးခေါ်မျှော်မြင်ချက်တွေကလည်းအကုန်လုံးတောင်းပြ။ဟိုကျွန်တော်တို့အသားကျနေတဲ့သမိုင်းစဉ်တစ်ချောင်းလုံးမှာဖြစ်ပေါ်လာတဲ့ဟိုအပေါ်ကနေအောက်ကိုစီးဆင်းတဲ့အုပ်ချုပ်ရေးစနစ်တွေနောက်ပြီးတော့ဟိုဦးစီးချုပ်ပိုင်မှုစနစ်နဲ့သွားနေတဲ့ဟာတွေအဲ့ဒါတွေရောဒီနှစ်ဒီကာလမှာကျွန်တော်တို့ပြောပြောနေတဲ့ဖက်ဒရယ်ဒီမိုကရေစီစနစ်နဲ့လောကဆက်နေ။အဲ့ဒါတွေကိုကျွန်တော်တို့ကပြုပြင်ရမယ်။ကိုယ်ကိုယ်လည်းလည်းပြုပြင်နိုင်ရမယ်။အဲ့ဒီအနေနဲ့ဆင်ပဲကျွန်တော်တို့အာဏာခွဲရေးစနစ်ကိုဘယ်လိုခွဲရအောင်လဲဆိုတဲ့ဟာဒါကလည်းကျွန်တော်တို့စပြီးတော့စကားပြောနေတဲ့အနေအထားတစ်ခုတော့ရှိနေပါသည်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကဒီပါဇက်နဲ့ဖက်ဒရယ်တိဆောက်ဖို့မရအောင်ကျွန်တော်လက်တွေ့ပြရမယ်။ဒါမှကျွန်တော်လည်းတကယ်လက်တွေ့ပြမယ်။ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကိုယ်တိုင်ကလည်းကော်ပိုရိတ်တိဆောက်မယ်ဆိုတော့ဒီနိုင်ငံနဲ့ခွဲထွက်တာလည်းမဟုတ်ဘူး။ဒီနိုင်ငံထဲမှာဆက်ရှိနေမယ်။ဒါပေမဲ့အဲ့ဒီနိုင်ငံကိုကျွန်တော်တို့အုပ်ချုပ်ပြီးဆိုရင်တော့ကျွန်တော်တို့လက်ထက်မှာဟောအာဏာပါဝါတော့အုပ်ချုပ်မှုအာဏာ authority တွေကရှိရမှာပဲလေ။အဲ့ဒီပုံမှာတော့ကျွန်တော်တို့လက်ထက်မှာပါတယ်ရှိလဲဆိုတော့ကျွန်တော်တေချာစကားပြောရအောင်နော်။အဲ့လဲဆိုတော့ဒီဟာကိုတထိုင်တူပြီးလောအနေထားခုလောအနေထားနဲ့ရှစ်သမျှအဖွဲ့စည်းတဲ့ရှစ်သမျှပြည်နယ်တွေကနေပြီးတော့ကျွန်တော်တို့တိဆောက်လို့မရသေးသေးတဲ့အောင်ရှစ်သမျှပြည်နယ်နဲ့ကျွန်တော်တို့စပြီးတော့တိဆောက်မှာပဲ
ဘာပြောဆိုတော့ပြည်တော်စုကိုတိဆောက်တယ်ဆိုတာဟုတ်လူလိုက်ရပြီးကစားနဲ့ပစားနဲ့ပြည်တော်စုပြီးတော့အဲ့ဒီဘိုးဦးစည်းစနစ်နဲ့သွားတဲ့ဟာမျိုးကျွန်တော်တို့လုံးဝမလိုလားတော့ကျွန်တော်တို့ရတဲ့အနေထားနေပဲကျွန်တော်တို့စတော့စုကြည့်မယ်စုစည်းပြီးတော့တိဆောက်ပြီးသွားနေကြဒါကတော့ကျွန်တော်တို့ခံယူချက်ပဲအဲ့ဒီခံယူတဲ့ပုံမှာကျွန်တော်တို့စလုပ်ဟုတ်ကဲ့ဟုတ်ကဲ့ဟိုကျွန်တော်ပြောချင်တာကတော့ဟိုအချိန်ကာလအပြင်တော့ပါပဲဖြစ်ပြီးတော့လူတွေကတော့တစ်ခါတလေကြတော့လဲဟိုကိုယ်တိုင်ကိုကြတော့လိုက်တဲ့မှာကျွန်တော်တို့လူမျိုးဟိုအချိန်တွေပေးဟိုဒီဘဝတွေတစ်ခုလုံးပေးထားတဲ့ဟာမဟုတ်တဲ့အခါကျတော့၃နှစ်၄နှစ်ဖြစ်လာတဲ့အခါမှာတော်တော်လေးစီတာတွေဟာပိုင်းတာဒါကျွန်တော်တို့လည်းကိုကျင်းစားပါတယ်ကျွန်တော်တို့မိဘတွေကျွန်တော်တို့ဆွေမျိုးတွေလည်းဒီလိုဟာမျိုးသူတို့ကိုယ်တိုင်မပါဝင်တဲ့အခါကျတော့ဒီပဲဖြစ်မှာဟောဒါပေမဲ့ကျွန်တော်တို့ပြောရမယ်ဆိုတော့ဒါနိုင်ငံရေးဖြစ်တယ်ဒါတော်လိုင်းရေးဖြစ်တယ်ဟာအော်မြန်မာစံပြီးသွားတဲ့တော်လိုင်းရင်းတွေရှိတယ်လို့ဟိုအချိန်ကာလအဖြစ်ရုံးကန်လှုပ်ရှားသွားနေရတဲ့တော်လိုင်းရင်းတွေရှိတယ်ဒါဒါကကျွန်တော်တို့လက်တွေ့ပေါ်ရမယ်လေအဲ့ဒါကြောင့်မလို့ဘာဖြစ်ဖြစ်ဒီနေ့ဒီကာလမှာကျွန်တော်တို့ကတော့ဒီတော်လိုင်းရင်းကတကယ်ဖောက်မှန်တဲ့တော်လိုင်းရင်းဒီစစ်မှန်တဲ့တော်လိုင်းရင်းတစ်ခုဖြစ်တယ်လည်းအောင်ဝဲအသေးစားပြောနိုင်တယ်ဒါပေမဲ့လို့အချိန်ကာလတစ်ခုတော့ကျွန်တော်ဖြတ်သွားရမယ်ဆိုတာကျွန်တော်တို့ဘာမှဟိုကအားငယ်စရာမရှိဘူးဒီနေ့ဒီအချိန်စစ်ကောင်စီရဲ့ရင်ဆိုင်နေရတဲ့အခြေအနေနဲ့သူရဲ့နောက်ဆုံးကာလမှာရှိနေတဲ့ဘဝတွေအမိထားတွေကတော့အရင်ကကျွန်တော်တို့ကျွန်တော်တို့ဘိုးတွေအွားတွေရင်ဆိုင်ခဲ့ရတယ်ကျွန်တော်တို့တော်လိုင်းရဲ့အခက်ကလာတော့တော့မတူတော့ဘူးဆိုတာမျိုးဆက်တိုင်းမျိုးဆက်တိုင်းလာတော့အပြင်းမအပြင်းဘလောက်ပဲကောင်းတယ်ကြီးတယ်ဆိုတာထင်ကြီးတာရှိပေမဲ့ဒီနေ့ဒီကလာမှာစစ်ကောင်စီဆက်အနာရှင်စနစ်ကတော့ထဲမှာလိုက်စားပြီးတော့ပြုတ်ပြက်နေတယ်ဆိုတာကျွန်တော်တို့သိချပြောနေတဲ့ပုံမှာတော့ကျွန်တော်တို့ရှေ့ရှုနေခြင်းမင်းကြီးကတကယ်ကိုရောက်နေဆိုတာကျွန်တော်သိချပြော